အားလုံးပဲမင်္ဂလာပါညီငယ်ငယ်မင်းချူချူ channel ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါခင်ဗျာ။ဒီဗီဒီယိုလေးကတော့ clan war လေးဒေသုံးမှာတိုက်ခဲ့တဲ့ပွဲလေးတွေကိုကျွန်တော်တင်ဆက်ပေးမှာပဲဖြစ်ပါဗျ။ဗီဒီယိုလေးမဆိုင်မှာကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနဲ့အားပေးခဲ့ကြပါဦးခင်ဗျာ။ဟုတ်ကဲ့ပါ subscribe လုပ်ပြီးသူတူတယောက်ချင်းစီတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်။โอเคအဲ့ဒါဆိုရင်တော့ clan war league day 3မှာကျွန်တော် bar true နဲ့ blue တက်ခဲ့လဲဆိုတာကိုဆက်ပြီးတော့ကြည့်လိုက်ကြမယ်เนาะโอเคပါတောင်းဟောစနစ်မှာတော့ကျွန်တော်တိုက်ရမယ့် base level ဖြစ်ပါဗျာเนาะအဲ့ဒီတော့ကျွန်တော်ဒီ base ကို bar true နဲ့တက်မယ်ဆိုတော့ golden witch attack နဲ့တိုက်မယ်เนาะဒီပါအလားဆိုတော့ကျွန်တော်တို့စလိုက်ကြမယ်ဗျ။အိုကေအလားဆိုတော့ကျွန်တော်တို့ Infernoio ကို Lightning 4လုံးနဲ့ Ira နဲ့ Aquatic Spirit 1လုံးမိုးမယ်နော်။ Okay. Aquatic Spirit 1လုံးမိုးမယ်။ဒီဘက်မှာ Lightning Sorry ဒီဘက်မှာ Inferno နှစ်တိုင်ပူထားတော့ကျွန်တော်ကပိုတော့ကြိုက်စီရယ်နော်။ Okay ဗျာ။အဲ့ဆိုတော့ကျွန်တော်တို့ဂိုလန်အရင်စထည့်မယ်နော်ဂိုလန်၃ကောင်ထည့်မယ်နောက်ကနေပြီးတော့ကျွန်တော် waste တွေကိုကျွန်တော်ဖြန့်ထည့်ပေးမယ်ဗျတရားနဲ့ ice golem ကိုလဲမှာထည့်မယ်တရားနဲ့ draw လောင်းချ water crown okay အဲ့ဒါဆိုတော့ကျွန်တော်တို့တစ်ဖက်တစ်ကောင်စီမှာ super upgrade တစ်လုံးစီထည့်မယ်တရားနဲ့ကျွန်တော်တို့ king queen hero တွေကိုအလဲရောက်ပို့မယ်နော်အဲ့ဒါဆိုတော့ကျွန်တော်တို့ဝါလန်ပလက်တွေဖွင့်လိုက်ပြီဗျ။ဟုတ်ပြီအဲ့ဒါဆိုရင်ဂိမ်းပလက်တွေထပ်ဖွင့်တယ်နော်။ကျွန်တော်တောင်းဟောင်းဖရီးစပယ်လေးအုပ်ပေးလိုက်မယ်ဗျ။အဲ့ဒါဆိုတော့ကျွန်တော်မှာဖရီးစပယ်တလုံးကျန်နေရယ်နော်။တောင်းတော့ကြိုးစားခဲ့ပြီဖြစ်ပါတယ်နော်။ Okay ကျွန်တော်တို့ point စင်လေးကိုကျွန်တော်တို့ဝင်းကိုအုပ်ပေးပြီးတော့ဒီဘက်မှာဖရီးစပယ်တလုံးပေးထားတာနော်။ကျွန်တော်စစ်စစ်မှာဘာမှရှိမနေတဲ့အတွက်အဲနည်းနည်းတော့လွယ်ကူရလို့ပြောရမှာနော် Okay အဲဒါဆိုတော့ကျွန်တော်တို့ 3 star တော့ကျင်းသေးရဗျာနော်ဘာလို့လဲဆိုတော့ကျွန်တော်တို့ဂျက်တီတွေကျန်အောင်မယ် Ice Golem အောင်ကျန်သေးရနော် Okay ကျွန်တော်တောင်းဟောစနစ်ရဲ့ Golem Wish အတက်လေးပဲဖြစ်ပါဗျာနော်ဖေကူဆိုတော့ကျွန်တော်တို့ကင်းခွင့်ရလဲဒီဘက်မှာเนาะဖက်နေရလဲတိတ်ပြီးတော့မရှိတော့ဘူးဗျ Okay အဲ့ဒါဆိုတော့ Helen Tesla တစ်ချောင်းပဲရှိတော့မယ် Okay ဗျာဒီဘက်တဟဆ3မှာတော့စိတ်တူစိတ်ကျွန်တော်တိုက်ရမယ့် face လေးပဲပါတယ်เนาะကျွန်တော်ဒီ base ကို bar 2နဲ့တိုက်မယ်ဆိုတော့ lava dragon နဲ့တိုက် okay အဲ့ဒါဆိုတော့ကျွန်တော်တို့ lava dragon အရင်ထည့်မယ်နော်ဒီကနေ့နောက်ကနေပြကျွန်တော်တို့ battle plane လိုက်ပေးမယ်ဗျ okay ဆက်စီမှာတော့ကျွန်တော် super dragon ထွက်လာတယ်ဒီကြောင်စပတ်စပတ်ပြီးဟာမယ်လုံးစုံလုံးဒီစပတ်လုံးပြီးနော်ဒီအနေစပတ်စပတ်လုံးဆက်ပြရမယ်ကြည့်စပတ်စပတ်လုံးဆက်ပြင်မယ်ဆက်စပတ်စပတ်လုံးဆက်ပြင်မယ်ဒါဟုတ်တော့ပြကြပါအောင်ကစပတ်စပတ်လုံးဆက်ပြင်မယ်နော်အဖြေကစပတ်စပတ်ကိုမြောက်ပြနော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဘက်ကနေပဲအဲကျွန်တော်တို့ဘက်ကအင်းကွင်းကိုအရင်ထည့်လာနော်ဟုတ်ဟုတ်ပြီအဲ့တော့ဆိုတော့ကျွန်တော်တို့စူပါဒရက်ကိုကျွန်တော်တို့ဆုံးနဲ့ပြရမယ်နော်တော့ဖင်းပလက်ကိုဆက်လိုက်ပြီးအင်းကစူပါဒရက်ကိုပြင်မယ်နော်အဲ့ဒါဆိုရင်ထားလိုက်မယ်ဒီဘက်မှာကျွန်တော်တို့ဒရက်ကိုနေဆက်ပြီးတော့ဆက်မယ်ဒီအနေနဲ့ပေါ်လို့ဆက်မယ်ဘာလဲအဲ့ဒီရမယ်နော်အဲ့ဒီဆင်းရဲတဲ့အခါမှာကျွန်တော်တို့ဟောက်လိုက်တာလေးပြင်းနေပြရနဲ့ right ဆက်ပြီးမှဆက်ပြီးလိုက်လို့ကြောက်ဘဝနဲ့တလေတွေဆက်လိုက်ပြီနော်အေးဒါဆိုတော့ကျွန်တော်စက်တာချော့ကို
ဖွင့်ရမလားအဲဖွင့်မရဘူးနော်အဲရိုက်ချက်ပြန်တယ်လို့ဖြစ်နေโอเคကောင်းနေလားအဲဆိုတော့ကျွန်တော်တို့စကားတော့တကြွကြောက်ကြဆိုလို့ကတော့ဆက်တစ်ခုရှိအောင်နော်ဒီရိုက်ချက်ပြန်လဲကြံပြီးရပြန်နော်ဟေးအားတော့ရတော့အားကိုးရနော်ဒီစစ်စစ်ကတော့ short လေးညာသွားပြီစတာပြန်เนาะဘုံတော့ວ່າလည်းရမယ်ဟုတ်ပြီเนาะအဲ့ဒီလိုကချက်ပြင်းဟဲ့ဘုံနေမှုတ်လေဝါအောင်းလိုက်ဝါပြန်နေတော့ပြန်နေတယ်အဲ့တော့ကျွန်တော်တဟုတ်တော့ရဲ့အတက်ကအကျန်းဆုံးဆက်ကင်းစစ်တာပြန်เนาะဟာဒီခုဆိုတော့ပါကျင်းတော့ဒီဘက်မှာတော့တော့တစ်ခါမယ်ရှိမယ်။ဟေးအချိန်အပြည့်ဆုံးလည်းကျွန်တော်ရှိရုံးမယ်နော်။စစ်စစ်ပူကြတော့မရှိဘူးပြ။ခေတာဆန္ဒကျွန်တော်တို့ဇဝဲလေးဆက်သွားကြမယ်နော်။โอเคပါတောင်းဟော14ရဲ့စိန်တူစိန်နံပါတ်4ပဲဖြစ်ပါဗျာเนาะကျွန်တော်တို့ဒီ base ကိုတိုက်ရမှာဖြစ်ပါတယ်โอเคအဲ့ဒီတော့ကျွန်တော်ဘာထူးနဲ့တိုက်မယ်ဆိုတော့ air tag နဲ့ပဲတိုက်လိုက်မယ်เนาะဟုတ်ပြီဗျာကျွန်တော်ညကိုရီးယား DR လေးကို screen shot လေးရိုက်ထားပြီပါเนาะโอเคဒါဆိုကျွန်တော်တို့ဆက်လိုက်ကြမယ်ဗျာโอเคအရင်အဆုံးနေနဲ့ကျွန်တော်တို့အဲလာပါတကောင်ထည့်ပြီးတော့နောက်ကနေပြီးတော့ battle plane လိုက်ပြီเนาะโอเคရှင်းသားရောက်ပြီဆိုတော့အခါမှာကျွန်တော်တို့ battle plane ကိုပေါက်ချလိုက်ပြီးတော့ကိုပြစက်တစ်လုံးပြီးထားတယ်။ပြန်နဲ့ race ပဲ clone spec နှလုံးပြီးမယ်เนาะ။ကိုပြစက်တစ်လုံးထပ်ပြီးမယ်ဗျ။โอเคကိုပြစက်တစ်လုံးထပ်ပြီးမယ်။ဟုတ်ပြီအဲ့ဒါဆိုကျန်တဲ့ကိုပြစက်တစ်လုံးထပ်ပြီးထားမယ်ဗျ။โอเคကိုပြစက်တစ်လုံးထပ်ပြီးမယ်เนาะ။စကဒါရှော့ရမလားအာစကဒါရှော့တော့မရတော့နော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီဘက်ကဝင်နေဆိုတော့အဲ့ဒီစကဒါရှော့ရှိတဲ့ဘက်ကနေပြီးတော့ကျွန်တော်ကင်းချမယ်အိုက်စကိုလန်ချပြီးတော့ကျွန်တော်တို့ဝင်လိုက်ပြီမယ်နော်โอเคအဲ့ဒါဆိုတော့ကျွန်တော်တို့အဲဝေါ်ဘရိတ်ကချမယ်နော်ဟုတ်ပြီဒီဘက်မှာတော့ကျွန်တော်တို့ dragon နဲ့ချပြီးတော့ warren air ပြီးတော့လိုက်မယ်ဗျ။ pian နဲ့ horror rider တွေလိုက်ပြီးမယ်။ခေတာဆိုတော့ကျွန်တော်တို့ run champion မှာနောက်ကနေပြီးတော့လိုက်ပြီးမယ်။ warren pallet တွေဖွင့်လိုက်ပြီနော်။ okay တော့ scatter show တော့ဟိုဘက်မှာကြံသေးရေနော်။အလားဟိုတော့ကျွန်တော်ကွင်းများရမလားမသိဘူးဗျာနော်။ okay ကျွန်တော်ရန်ချပြန်ဘလတ်ဒီဖွင့်လိုက်ပြီကျွန်တော်အင်ဖာနိုကစင်ငယ်ပြနော်ဟောပြီးဟိုဘက်မှာတော့ကျွန်တော်စကတာရှော့ဟော့ရိုက်တာနေပြီးတော့ယူနေပြီနော်โอเคဆက်သွားခဲ့ပြီဖြစ်ပါပြစကတာရှော့နော်ပြီးတော့ဆိုဒီဘက်မှာလည်းရန်ချန်ပီယံလည်းမရှိတော့ဘူးနော်โอเคပြဆိုတော့အမ်ကျွန်တော်တို့ကွင်းရတော့ဟိုဘက်မှာတော့တော်လေးအလုံးများနေပြီเนาะအဲကျွန်တော်တို့ဒီဘက်မှာတော့ dragon နှစ်ကောင်ကြံသေးအောင်မယ်ဟုတ်ပြီကျွန်တော်တို့ warren ကြံမယ်โอเคအဲကျွန်တော်တို့ inferno က single ဆိုတော့နည်းနည်းစိတ်ပူရမယ်အနေထားတော့ရှိတယ်ကြာเนาะ horror rider တစ်ကောင်ကြံသေးတယ်โอเคဒါဆိုတော့ကျွန်တော်တို့ wing pallet တွေဖွင့်လိုက်ပြီเนาะကောင်းလိုက်တာကွာဒီပါဒါတော့ကျွန်တော်ရဲ့တောင်းဟော14ရဲ့အဲတက်လေးပဲဖြစ်ပါနော်